မသိခဲ့ရုံမှန်ပါခွဲခွာခြင်းဟာအလွန်ရဲ့ဆောင်မှုစိတ်ညစ်ခြင်းဟာလည်းဝေးကွာခြင်းရဲ့အနာမှာကံလည်းရဲ့ရှိနေတဲ့ဆိုတာကိုတကယ်တော့ခွဲခွာနေရမှာဒါတွေကိုသိလာခဲ့ရတယ်ဆုံးသာကိုအနာရှိနေခဲ့ရင်ဘုံမမြင်လေးမမြင်ပြောလိုက်မယ်ဖြစ်ချင်းဆုံးသာကိုအပါရှိနေခဲ့ရင်ကိုဘဝမှာဘာလို့သေးလို့လဲချစ်ရဲ့ကိုအတွက်ဘာလို့သေးလဲကွယ်ရှင်ပြုံးခြင်းဟာပြေဆုံးလို့နေမှာတွေ့ဆုံစီရန်တန်တာမီလို့မနဲ့ဖန်တိုင်းမှာလဲမင်းရဲ့ပြုံးနဲ့မခွဲမခွာအမြဲပဲတွေ့နိုင်ဖို့ကိုတကယ်စူတောင်းမိတဲ့အချိန်များလားထားပါစေဝေးမှကြောက်မိတယ်ဆုံးသာကိုအနာရှိနေခဲ့ရင်ဘုံမမြင်လေးမမြင်ပြောလိုက်မယ်ဖြစ်ချင်းဆုံးသာကိုအပါရှိနေခဲ့ရင်ကိုဘဝမှာဘာလို့သေးလို့လဲချစ်ရဲ့ကိုအတွက်ဘာလို့သေးလဲကွယ်ဆုံးသာကိုအနာရှိနေခဲ့ရင်ဘုံမမြင်လေးမမြင်ပြောလိုက်မယ်ဖြစ်ချင်းဆုံးသာကိုအပါရှိနေခဲ့ရင်ကိုဘဝမှာဘာလို့သေးလို့လဲချစ်ရဲ့ကိုအတွက်ဘာလို့သေးလဲကွယ်ရှင်ပြုံးခြင်းဟာပြေဆုံးလို့နေမှာတွေ့ဆုံစီရန်တန်တာမီလို့မနဲ့ဖန်တိုင်းမှာလဲမင်း